The story you are about to hear is true. Only the names have been changed. ကျွန်တော်မင်းရတော့ဆိုပါကျွန်တော်အဘက်စတီဖိုင်မဲ့တက်နီရှင်တယောက်နဲ့ဖြစ်ပါတယ်ဒီမက်တွေမှာအဒီဗီရှင်လောက်ကိုအဘက်ကနေထည့်ပေးရတဲ့ရွေချက်ကတော့ဒီတစ်ခုပဲရှိပါတယ်ဒီကတော့ကိုယ့်ရဲ့ information ဆိုတဲ့ icon လေးကိုနှိပ်လိုက်ပြီးတော့မှာဒီမှာ
notify one phone ဆိုတာလေးကို tap လုပ်ပေးလိုက်ပါဒါဆိုရင်တော့ကိုယ့်ရဲ့ device ကအင်တာနက်ချိန်ပြီးသူမဟုတ် location ကိုခုနလို find my number on ထားလိုက် online ထားတဲ့အတွက် find my number ကတဆင် location ကိုအကြမ်းဖြင့်ပြနိုင်ပြီဆိုတော့လည်းကိုယ့်စီကိုလာပြီးတော့အဲဒီ macOS ပျောက်သွားတဲ့ macOS ကဘယ်မှာရှိတယ်ဆိုပြီးတော့ပြပေးမှာဖြစ်ပါတယ်အဲနောက်တစ်ခုကတော့အရေးကြီးတဲ့အချက်ကတော့ကိုယ့်ရဲ့အခု mac ပျောက်ရုံနေမဟုတ်ဘဲနဲ့ iphone သူမဟုတ် ipad ပျောက်ပြီဆိုရင်လည်းဒီမှာ mac at loss ဆိုပြီးတော့တနည်းအားဖြင့်ကျွန်တော် loss mode လို့ခေါ်တယ် loss mode on ပေးရမှာဖြစ်ပါတယ် loss mode online ခြင်းအပြင်ကိုယ့်ရဲ့ device ကိုရသွားတဲ့လူကလည်း apple ရဲ့ officially activation log ဖြည့်တဲ့ sporting ကိုသွားပြီးတော့အခုညီတောင်းလို့မရတော့ဘဲနဲ့အဲဒီ loss mode online ချင်းအပြင်အဲ့လို device တွေကို apple ရဲ့ activation log server မှာသွားပြီးတော့အခုညီတောင်းလို့မရတော့ဖြစ်ပါတယ်အဲဒီနေရာမှာကိုယ့်ရဲ့ mac ကိုက password ခံထားတော့လဲနောက်ထပ်ကိုယ်ကစိတ်မချလို့ password change နေတယ်ဆိုရင်လည်းဒီနေရာမှာဝင်ပြီးတော့ကိုယ့်ရဲ့လက်ရှိကို change နေတဲ့ password ကိုလှမ်းပြီးတော့ change လို့ရပါတယ်ဒီမှာ message ကတော့ကိုယ်ပေါ်ခြင်းတဲ့ message အဒီကိုယ့်ရဲ့mask screen မှာကိုပြောက်သွားတဲ့ mask screen မှာပေါ်ခြင်းတဲ့ message ကိုဝင်ပြီးတော့ရရမှာဖြစ်ပါတယ်အဲ log log လိုက်ပြီဆိုတာနဲ့ဒါဒီအကြမ်းမြင် log mode online ပြီဖြစ်ပါတယ်အဲဒါဆိုရင်တော့ဒီ mask ဒီကိုကလွဲပြီးတော့တခြားဘူးသူမှဝင်ပြီးတော့မှ os ပြန်တင်တာမျိုးဝင်ပြီးတော့မှ password တွေပါဖြည့်ပြီးတော့မှကို data ယူတာမျိုးလုံးဝလုံးလို့မရတော့ဖြစ်ပါတယ်အဲအောက်က erase this device ဆိုတာကတော့ကိုရဲ့ device တွေကိုအဲကိုယ့်ရဲ့ mac ကိုစိတ်မချလို့ကိုက data တွေကိုစိတ်မချဘူးဆိုရင်ဒီကနေလမ်းပြီးတော့မှ erase လမ်းလောက်တာဖြစ်ပါတယ်ဒီဟာဆိုရင်ကိုယ့်ရဲ့ mac ကိုရသွားတဲ့လူက internet ချိန်လိုက်ပြီဆိုတော့လည်းကိုယ့်ရဲ့ mac ကလုံးဝ erase လုပ်ပြီးတော့ကိုယ့်ရဲ့ personal data တွေအားလုံးကိုအလိုလျောက်ဖျက်ပေးသွားမှာဖြစ်ပါတယ်အဲနောက်ဆုံးအောက်က remove this device ဆိုတာကတော့ကိုယ့်ရဲ့ဒီ mac ကိုသူများကိုရောင်းနေတာပဲဖြစ်ဖြစ်လက်ဆောင်ပေးနေတာပဲဖြစ်ဖြစ်မှာဒီ remove device ဆိုတာနဲ့ activation lock မရှိတော့ဘဲနဲ့လုံးဝကိုယ့်ရဲ့ app အနေနဲ့ free ဖြစ်ပြီးတော့အဲရတော့တဲ့လူမှလိုရတဲ့သုံးလို့ရမယ် function လေးဖြစ်ပါတယ်။ဒါကတော့ကိုရောင်းမယ်သို့မဟုတ်လက်ဆောင်ပေးရဆိုမှလုပ်တဲ့ function လေးဖြစ်ပါတယ်။အဲ့တော့အခုလိုမျိုး activation log တွေကို app ရဲ့ OS ပါတဲ့ device တွေအားလုံးအကြမ်းဖြင့် iOS, macOS, watchOS, tvOS စတဲ့ OS တွေပါတဲ့ app device တွေအားလုံးမှာအသုံးပြုလို့ရပြီလို့အကြမ်းဖြင့်ပြောလို့ရပါတယ်။အဲအခု activation log ကတော့ device security chip နဲ့ M1 chip ပါတဲ့ mac တွေမှာပဲရတော့အဲ့ဒီရှေ့ပိုင်း model တွေမှာရောအခု function လိုမျိုးသုံးလို့မရဘူးလားဆိုတော့အနေနဲ့ဆိုရင်တော့မရဘူးလို့ပြောလို့ရပါတယ်။သို့တော်လည်းဒီကျွန်တော်အရင်တော့ဆောင်းပါးတွေမှာရေးထားသလို firmware lock ဆိုတဲ့ function လေးကတော့အရင်တော့ grammar map တွေမှာလည်းပါပါတယ်။အဲ့တော့အဲ့လိုမျိုးဒီလို activation lock သုံးလို့မရတဲ့ map တွေမှာတော့ firmware lock ခတ်ထားလို့ရပါတယ်။ firmware lock ကတော့ကိုယ့်ရဲ့ computer map ကို set ဖို့ဝင်ခြင်းမှာ command r ကိုနှိပ်ပြီးတော့ recovery mode ထဲကိုဝင်မှာ recovery mode ထဲမှာ firmware lock ဆိုတဲ့ function လေးမှာ default ပိတ်ထားတာကို firmware lock online ပါအဲ့ဒါဆိုရင်တော့အဲ့ firmware lock on နဲ့ချိန်ကြရင်ခက်တဲ့ password ကတော့လုံးဝမမေ့ရပါဘူးမားလည်းမားလို့မရတော့ခက်ပြီဆိုတော့လည်းပြန်ထွက်ခဲ့လိုက်ပါအဲ့ဒါဆိုရင်တော့ကိုယ့်ရဲ့ mac ကပုံမှန်တိုင်းပဲသုံးနေပြီးတော့တကယ်လို့ lower လို့ os ပြန်တင်တိုင်းပြန်တင်တိုင်းမှာအဲ့ဒီ firmware lock ရဲ့ password တောင်းမှဖြစ်ပါတယ်ဒါဆိုရင်အဲ့ဒီ firmware lock ကိုမသိဘူးဆိုတာနဲ့ကိုယ့်ရဲ့ mac ကိုတခြားလူက os လုံးဝပြန်တင်သုံးလို့မရတော့ဘဲနဲ့အဲ့ကိုလက်ရှိရှိနေတဲ့အတိုင်းပဲသူကကိုယ့်ရဲ့ login password အတိမှာပဲသူကဝင်ပြီးတော့သုံးလို့ရမှာဖြစ်ပါတယ်။အဲဒီနေ့ကလည်းတနည်းအားဖြင့်တော့ကိုယ့်ရဲ့ mac ကိုလုံခြုံရေးတဆင့်ပို့ပြီးတော့တင်ထားပေးတာဖြစ်ပါတယ်။ကိုယ့်ရဲ့ပုံမှန်သုံးတဲ့ admin account password ကိုလည်းမြင်ထားမယ်။ firmware password လည်းခတ်ထားမယ်ဆိုရင်လည်းသူဒီသူ့ရဲ့ function ဒီလည်းအကြမ်းဖြင့် activation log ရဲ့ function နဲ့မချအဲလုံခြုံရေးဒီမြင်မာတာကိုတွေ့နိုင်ပါတယ်။ဒါလို့ဆိုရင်တော့ကိုယ့်ရဲ့ apple device တွေကို apple activation log function တွေကိုအသုံးပြုပြီးတော့မှလုံခြုံရေးကိုနောက်ထပ်တဆင့်မြင့်တင်သွားနိုင်မယ်လို့ထင်ပါတယ်။အခုလိုကျွန်တော်ရဲ့နေပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုကြိုင်းသက်တယ်ဆိုရင် Dr.Mac YouTube channel ကို like subscribe ပြုလုပ်ပေးထားပါ Dr.Mac Monday တော့ကိုလည်းဝင်ရောက်ကြည့်ရှုပြီးတော့အခုလိုမျိုးရောင်း Dr.Mac ကတင်ထားတဲ့နေပညာနဲ့ပတ်သက်တဲ့ဆောင်းပါးတွေရော Dr.Mac ကရောင်းချတဲ့ product တွေရောဝင်ရောက်ကြည့်ရှုပြီးတော့အားပေးလို့ရပါတယ်အဲ Dr.Mac App Store နဲ့ Android Application Store တွေကိုလည်းသက်ဆိုင်ရာ Store တွေအနေနဲ့ download ဆွဲပြီးတော့မှအခုလိုပဲအဲဆောင်းပါးတွေရော Dr.Mac နဲ့ပတ်သက်တဲ့ရောင်းချတဲ့ product တွေရောဝင်ရောက်ရှုလို့ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်